Yo yo bapa mungwe liyo yo ni nenek usaha le redi ayere jadi dan badang tandra mah manzwa lo jang langgang gupya bodamya swa lang leya nyungku bogo mya bogo dudo di pas ayere dua kane penatenga kwen liyo swa pun bola jali gongi di tandu bodamya swa lang leya nyungku bogo mya bogo dudo i Bisani ajang ye mam badi dandi dini ku au music abong do di teyadu do memadaru abonai baza yere sejab yema memaharu singa kunyi boyo chipo ya li gong dadi di loga di dema မိမတွေသာမရှိလို့ရှိရင်ဖျားမဖြစ်ပါဘူးတဲ့ဖျားဖြစ်လို့မို့တရားသူတရားမှန်တရားစစ်တရားမှန်တွေကိုသိကြရတာအဲ့ဒီတရားစစ်တရားမှန်ကိုဟောနိုင်တဲ့ဖျားအလောင်းတွေကဘယ်မှာဖြစ်ကြတော့ဆိုလို့ရှိရင်မိမတွေရဲ့ဝန်တိုက်ထဲမှာဖြစ်ကြရပါတယ်မိမတွေသာမရှိလို့ရှိရင်တော့လောကံပြောစရာမရှိတဲ့အပြင်သံဃာကလွတ်ရလွတ်ကြောင်းလည်းမဖြစ်နိုင်တော့ပါဘူးလို့ဟောချလိုက်တာသူမှုကဆက်သူကြီးမှန်လဲမှန်တာပဲသ
Akong zong for it, they are had dinia masida. Now, Bodamia Swagali, may marry a Timadeva. A Timade Yung Namagabu, may marry a barami people at the Bomune, Amara, Dewido, Bawadum. The Mohodra Guru and Kabido Shara. Amara Dewin and Landuide Kajaro, 2 years, there was Singule, Mine, 2 years, Pumban, Dandangule, the Bojare, Eda, Amara Dewi go 2 years, Yao. สีมังแกดิอมราเทวีอ่ะอกุญญีจ้องมั้ยมโหตระถั่วปี้တော့လေเออဆိုသိမ့်တယ်ဝင်ကမင်းဘကုတ်တို့ကကဲမโหตระတော့ถั่วปี้อมราเทวีတော့ငါတော့ရောက်ယူမပဲလို့ဆိုပြီးတော့အဲသင်္ကအမကြီးကอมราเทวีသွားလူပြိုလဲတယ်လူပြိုမဟုတ်ဘောင်းလူဟိုလဲလူဟိုပါလူဟိုလဲတယ်လူဟိုလဲတော့อมราเทวีကကောင်းပါပြီ ညဘဲစင်းလာပါလို့နောက်ဒီဒေဝိန္ဒတို့ကာမိန္ဒတို့အသီးသီးလာကြတယ်ကောင်းပါပြီဒီတနာကြီးစီလောက်ခွာပြီးတော့ညချင်းတာပဲလေးအောင်စလုံးချင်းပြီးတော့ဒီရေတွင်းသူတို့အိမ်မှာငိုလဲရေတွင်းစီရံတယ်အဲ့ဒီတည်းမစင်းနေထက်အဲ့ဒီဘက်ကဟွာဒီပြင်းများတွေဖုတ်ရေချိုးခိုင်မယ်ရေချိုးခိုင်လို့ရှိရင်ပြင်းများတွေကိုဘာဖြစ်ချလိုက်မယ်ဆိုပြီးတော့ပြင်းများတွေလည်းပဲအဲဘေးက ဆွဲလိုက်လို့ရှိရင်လွယ်လွယ်ကလေးရအောင်လို့ပြင်များတွေလုပ်ထားတယ်ညလာပြီသင်္ကအမကအဲသူတော့မဟောတရာမရှိတော့အချောင်ပဲလို့ဆိုပြီးတော့လာလိုက်တာနေဦးလေပြီးတော့စကားစမြည်ပြောတာပေါ့ရေမိုးချိုးပါအောင်ရေမိုးချိုးမှာပြောပြပါပါနေရတာကောင်းပါတယ်အဲဟုတ်တာပဲဆိုပြီးတော့ခုနကရေတွင်းမောင်သွားပြီးတော့ရေမိုးချိုးလိုက်တာပြင်များကြီးဆွဲချလိုက်တဲ့အောက်ကြသွားရောမစင်သွင်းတယ်ဘယ်နဲ့မှသူမတတ်နိုင်ဘူးအော်လဲမအော်
macam betul tu. Cukup. Macam dia yang ni. Nampak dia. Pakau tu baru lah. Leh orang tu tu dua ni jadi di tempat ni. Di modal dia raga lepas. Turut gunting tu dia raga. Asyik memang ni. Tiangku. Asyik memang tangga yang lain masih bu. Bang no lain masih bu. Tadi modal aku utara ni. Modal raga tu asyik memang sih bu. Yang sini ni usaha tu. Turut berjual. Terus berjauh bido go, di bersih dua go di tanah yang tu baru mohdra ayah orang ha, terus ingat jomar itu siang tu yang kain bido, tar, di wakale, amaragale, edi dega, ajau no si desu bido, sana je bido, benih bejaga, betul ingat lapu lah, lapu lo jauh lah, edi lo agung lu macam, di ni, amaji leyaku, mana jaro, belum boga se, tu mulai tu beri tadi, cahaya ne, baca si asih jaro. Maji de kau ye ye jo kai, kau ye ye jo kai biro, piane le biro, piale itu ju, ju biro kau naga, tu lo lapu utara, di tanah ye tu baru baru kau lo, ju la biro, tadi belak kau nak, siapa si tua lah, piale jine, piale jine le le, siapa ni am yang jine kau sejeng lo bapa ya, siapa ni aga, cuma ye jauh jauh. Bunga ni melu sura, hari tanah ya ha,
Betul ingat apa? Beni bayar kat lah yang mana? Bawang doga betul ingat apa? Beni bayar kat lah bila yang mana? Sudah lemah dia ni agak orang lemah tukai lagi deh. Lemah dia ni agak orang tu bila siapa yang gu? Ya, ini kau nak mewah jilid kau sudah lepas lagi pun bila sih? Ya, ini siapa yang jilid pun ni mama dah ni mudu ya. Di amadam yang nol hari tu kami jibri gu. Amarale abis amadam ni mudu kami jilid le tu pun ni mama biar ni gu. Telur ni dia agak nol dong hodrat yang jauh layar apa be? Cisa di amarade wih apa lau di barmi pibe. ถ้าอย่างที่พุทธามญัสวะก็อธิมเทวพุทธามญัสวะอะล้องတော့ဘဝတုန်းကအထင်မသေးဘူးဘုဒ္ဓမြတ်စွာအလောင်းတော်ဘဝတုန်းကအထင်မသေးဘူးအမရာတို့အဲကိန်းနရီတို့မတ်တိမိဘရရဲ့ပါရမီဖြစ်ပဲလိုက်လာပုံတွေ့တော်တယ်လိုက်လာပုံတွေ့တတော်ကပြောခဲ့ပြီလေအဲ့ဒါလိုပဲမိမမြတ်တွေတန်ဘူလာဒေဝီတို့ဒါဖရာအလောင်းရတော်တရားအလောင်းမဟုတ်တန်ဘူလာဒေဝီကဟိုဒီမန္တိကမိဘရအလောင်းအဲ့ဒါလိုမိမမြတ်တွေရောက်ကြတွေကိ
ဟိုမိမ့်မတွေအပြစ်ဟောတာကတော့ယဟန်တွေပြင်းပြီးတော့နေတဲ့အချိန်မို့လို့ဟောတာပါတိမေကာမှာမိမ့်မတွေရဲ့လို့သိကြအပြစ်ဟောတော့မမှုပါဘူးအဲမိမ့်မတွေကိုတော့ပါရမီဖြည့်တဲ့အခါတုန်းကပါရမီဖြည့်ပဲအနေအပြင်ချင်းမြောက်ပြီးတော့စောင့်ရှောက်ပြီးတော့အဲဒီလိုပဲလာခဲ့ပါတယ်ဒါကြောင့်မို့လို့မိမ့်မတွေဟာအချင်းကိုကိုကိုမသေးကြနဲ့အဲကိုကိုကိုတတ်တည်ရှိရှိနဲ့သူတော်ကောင်းဖြစ်အောင်စောင့်ရှောက
ตะยาย่านในนาเวดูแลจ่อน้ําวนในนาเวลูกเอ้อดูตบอทาพี่တော့กูกูกูสิทธิ์แท้ๆตันๆเนี่ยเอ้อดูทิ้งนี่จ้ะบ่าพี่တော့กูเอ่อเมมตาฤอด้วยจ้องเอ่อสีบ้าฤฤชายาฤดุขฤญาฤเอ่อพ่อๆเปียนๆเนี่ยฤญะกูโลกมาแล้วเวต้วยเนี่ยฤถ้าจ้องบ่ลูกพ่อนี่ดูก็ดิเมมมาฤกูเอ่อ တပည့်ကလည်းပဲကာမဂုဏ်ရဲ့အပြစ်ကိုတော့အပြစ်မြင်ထားကြပါဒါကမိမအပြစ်မဟုတ်ဘူးမိမိတို့ရဲ့ကိလေသာတဏှာရာကတည်းရဲ့အပြစ်ဖြစ်တယ်အဲ့ဒီအပြစ်တွေကိုတော့အပြစ်မြင်အောင်လို့မို့ဘုရားမြတ်စွာဘုရားရဲ့တရားကိုနက်နဲကလေးတရားဆေးဆရာအောင်လေကာမလောကီအာယုံကာမဂုဏ်တို့သည်အဋ္ဌိကင်ကလူပမာအတ္တဘကအညီစသဖြင့် ဘဟုဒုက္ခများသောဒုက္ခရှိကြကုန်၏ဘဟုပါရတာများသောပင်ပန်းကြောင့်ရှိကြလေကုန်၏ကာမလောကီအာယုံကာမဂုဏ်တို့သည်အပ္ပတာတာအနည်းငယ်သာသာယာပွဲရှိကြလေကုန်၏ဘဟုဒုက္ခများသောဒုက္ခရှိကြလေကုန်၏ကာမဂုဏ်နှင့်မသာယာဘူးလို့တော့မဆိုဘူးပါဘူးသာယာတာကနည်းနည်းကလေးတွေဒုက္ခတွေကသိမြတယ်ကြည်စမ်းတအိမ်လုံးတအိမ်လုံးဟာ ယခုဆိုလို့ရှိရင်နှစ်ယောက်လုံးအလုပ်လုပ်ရတဲ့ဥစ္စာဘာအတွက်လို့ကာမဂုဏ်အတွက်ကြောင့်အလုပ်တွေလုပ်နေရတာတော့တာယာဆရာမရှိဘူးမဟုတ်ဘူးနည်းနည်းကလေးရေဒုက္ခတွေကတော့အမတန်များတာပဲပင်မလိုက်တာယခုအဖမ်းစီတွေခံရတယ်ဘာတွေဆိုတဲ့ဥစ္စာတွေကဒီကာမဂုဏ်အတွက်နေကြည့်ပဲအဲ့ဒါကတော့မျက်စိဒီမျက်ခြေပြတ်လို့မဖြစ်ဘူးဩကာမဂုဏ်တွေကဒုက္ခတလောက်ပေးတယ်တာယာဆရာကတော့နည်းနည်းဒုက္ခ
ne upama tu ya le go yi de ho no hat tat de niya ga di atha re go akon lon khwa pi lo ayo go pyet lai ai ri ayo go khwin ga kle ga ya khwin ga le ya won ta lai ta di ayo ayo won ta pi lo de ga de twa ne jait pi lo tu sa ni lai ta သူတို့ပြီးတော့ဒီအယိုးကြီးဟဲ့ဒီသွားကလေးနဲ့သွားတာကြွားပြုတ်ကုန်ကြွားကုန်နေမယ်အယိုးကြီးဟဲ့လို့ဆိုလို့ယူလဲမဲရဘူးသူဟိတ်ပြီးတော့နေတာပဲကာမဂုဏ်တရားတလူပါပဲခွင့်ကမလွှတ်ရနိုင်တဲ့အယိုးစုလို့ပါပဲတာယာစရာလေးကနဲ့နဲ့လေးခွင့်ကဟာလေးခုနကအယိုးကိုခဲပြီးတော့နေတဲ့ဥစ္စာတာယာစရာကတော့နဲ့နဲ့ကလေးရဲ့ဒုက္ခများလိုက်တာအဲ့ဒီကာမဂုဏ်အာယုန်တွေကလည်းပဲ သူကိုကြည့်နေတဲ့ကိုကိုကြည့်နေတဲ့သာခဏလေးตายရအောင်လောက်ရခံရတဲ့အလုပ်တွေကများလိုက်ဒုက္ခတွေကများလိုက်အဲ့ဒီတော့ဒီဒုက္ခနဲ့ตายရရတာနဲ့မကံမိပါဘူးခုနကခွေးကလေးကြိုက်ခဲပြီးတော့နေရတဲ့ဒုက္ခနဲ့ตายရတဲ့အရသာနဲ့မကံမိပါဘူးခ
kuili emadam peman berubah be. Kama logi ayong kama gundo di manda bedu bama imya bangun dagang ya le way ohe di atade ubama tula legong i bahu doka miado doka si legong i abadada ninge dadaya bue si jagong i di atade kli. อตาติกะลีจ้ะจิตรงอ่ะทั่วตกตัวแล้วดอกโหจี้เนี่ยไล่ถ่าละตุดิอตาเนี่ยไม่ส่งน่ะเนี่ยดีจี้โหโหก็ไล่ดีก็ไล่โหก็ไล่ดีก็ไล่โหก็ทุดีก็ทุแล้วดอกดิอตาติแลส่งไล่ย่อดีจี้แลลွတ်ตัวเอ๊ะดุโลเบ้เด้กามกุงนี่ဆိုတဲ့ဥစ္စာဒီရောက်ကြမိမအာယုန်နေမကဘူးစီးဝါဥစ္စာတွေပါတွေပါအကုန်လုံးပစ္စည်းဥစ္စာတွေကာမဂုဏ်တွေ ညလေးလေးဘေးကနေပြီးတော့ဟိုကြီးတွေဝိုင်းချိုးသလိုထိုးခြင်းလေးအဲခုပဲဟိုကလိုခြင်းဒီကလိုခြင်းပစ္စည်းနည်းနည်းရှိလာတယ်ဆိုလို့ရှိရင်အဲ့ဒါလိုကာမဂုဏ်တွေဟာဒီအသားတင်တဲ့တူတယ်တဲ့အဲစရောကြီးတစ်ပါးကအဲစရောကလေးတွေတစ်ပါးနဲ့တစ်ပါးမတည့်ကြတစ်ပါးနဲ့မတမတည့်တော့ဆရာတော်ကြီးကဘယ်လိုဥပမာပြောလို့ဆို ခွေးတွေအဝတ်စုပ်ကလေးရတော့ဘုကပြေးဒီကလူပြေးရသွားဘုကပြေးဒီကလူသူတို့မကိုက်ပါဘူးတဲ့အဝတ်စုပ်တော့လူကစားနေကြအဝတ်စုပ်ရတော့လူကစားနေတာခွေးခွေးချင်းရံမဖြစ်ပါဘူးလူကစားနေတာနောက်တော့အသားတက်ကလေးရတော့ခွေးချင်းဟဲ့လူကစားရုံမဟုတ်ဘူးဟဲ့ကိုလေဖုန်းကြီးတွေက မပြောပါတော့တဲ့ပစ္စည်းတွေကတော့တပါးတပါးပြောပြောရှင်ရှင်နဲ့ချစ်ချစ်ခင်ခင်နဲ့လူကစားနေတာခုဒီတရားဓမ္မအကောင်းကောင်းနဲ့ကြောင်းနဲ့ကောင်းနဲ့ဆိုတော့သူတို့အသားတည့်ရတာလို့ရံဖြစ်ကုန်ရပြီတဲ့ဘုန်းကြီးတွေရံဖြစ်ကုန်ရပြီဘုန်းကြီးတောင်ဒီဥပမာပြောသေးတဲ့ဥစ္စာလူဆိုတာတော့ဘာပြောတော့ကောင်းတော့မလဲအာဆွေတွေမျိုးတွေစောစောတုန်းကတော့ချစ်ချစ်ခင်ခင်နဲ့အမွေကြတော့ရံဖြစ်ကုန်ပြီရံ
ma jimya bong dwe dagong ya le wang o he di atadin ni uma du la le gong yi kama logi ayong kama gong do di ino ku ba ma le din li saong le ti long di da zong mien mi shu nin du la le gong yi o le din ne ma mye mong ne mi shu kai mi do toa la mi do ka dao ye Now that in Mishu, Mishu Ji, Kai, Vido, Dwade, Osa. Now, so, you know, who got Lene, Mimi, who jump, jump, Vido, let long nave. Eddie, come, go, we call it, the new babe. Siva Osadio, Badio, go, jump, jump, Vido, dead long, Eddie, Siva Osadio. Kama, Logi, Ayon, Kama, go, do the, Lubi, Naguba, man, Saya, Yong, Yong, Waya, Yong, Yong, Nadli, Soundi. Bangong amen a la du ya legong yi. Kamagong ni sura usa. Sara kanali saya the luba, bido bido. Waya do le kanali ba bido bido, ni kanali ba ya laika. Bido le amen luba bede. Kamagong ni ya du kansa jada. Kanali do da ya raba bede, bido le bija yo amen me the luba si bade. Kama logi ayong kamagong do di. Yasi deku bama. Naya yungin wadha bhe nai Woshin kana tumswe yado Wosha dhansa ne dhula le gongi O bwarein khana dwasya shido Tu miya sikam nga wo Tu ha du Doro taya wadhe Nga balau shla Wadha gaji nga si Nga balau kongne Balau chiche re ne Eri bwoye landa bhe adwa nga woya re Bishimya lupa bhe re Logi ayong kama gongi ha Khana agali khana agali Bido le bhaama maho babu คนกะงาวดได้ปิสิเนี่ยเปลี่ยนไปเลยอ่ะก็หาดาดาจิขึ้นเลยสรุปว่าเป็นกามกุณีหาแล้วเว้ยไอ้อังฆาสินยะได้อวะอสานเนี่ยเตตุบาได้ปี้ดอเลยบ้ามาไม่หอบบ่ลูกเอ้อสรุปพุทธะเมษวากะญาสวากามกุณีอเป็ดกูอสะซุงเหมือนปุ๊ยอ่อดอมเด้ถ้าอย่างดิโลอติญญานนี่เนี่ยเอ้ใต้ชาไปแม้ทุรังบ่ฮู้ใต้อวะอสาเส้นเปลี่ยนได้แม้ใต้ทุรังบ่ฮู้โตอ่ะตูรอก็อเป็ดเนี่ยเตย่าญาณีมาโต ดิตัมโพชิเมะโลสุดาตบอบบาวปิโดพุทธะเมษวาบ่นอมูลาโลพุทธะเมษวาติหุโดปุพพูกะ
ปกฎุบะนิเตยตัตติเนเยซูปิโลเตยอรอด้วยฮ้อโลเอริเตยฤมิมิโลตี้โลมิมิโลยะโลดาปกะโลปิปุคคูกาลีอุบะนิเตยปิเสนะปกฎุบะนิเตยตัตติเพียงปิเสยอเยซูปิโลดีฮ้อดีဖြစ်อีโลเอลโลพุทธังเมสวากะปะทันปิสีเนฮ้อดองุบะเรตาจองมิมิโลปะทันเตยนาเยอะเทศิตี้ๆชาๆตี้ปิโลปะทันเตยเนลยองมิมิเสกโกมิมิปิ้วเปลี่ยนไหลยะโลชิยิง เอมตังอโพฏฐังเนี่ยบวชจีก็มิมิโตยะณีบีโลวนตาเสียนานัปการาฐานานีโพธิฏาเนธมุนีนาอนันตเนยปาฐานาหุนเนอนันตโกสรังอิตตายิอนันตเนยตมันตปะทังยัมยะยรณาเดตนารอจีไนมุนีนามุนีทุฏฐิพยาสินทีนานัปการาฐานานี เตตุอารามณสาติญาญญาอจองเตยารุโกโพธิฏานิตัพเพญุฏาญญันโดทาภิญอุสวาจานะติปิมาลิยญะละเวเนติติโรมุเกเลปิอนันตโกสรังอสงมชิกุมอองติติญันโดอิลาจะสายาผิดโดมุโดตังอนันตเนยปัฏฐานังญาญญ์ป้อเยนิสงจวยตาจีเจญญ์โมโทปะทังเดตนารอจีโกวนเด ตะตะตะกาจุงเกซวาภิญจุงลาภิไกอุภิญตะอยู่เนชัยลาซวาสีโคกระโดบาอิพยาสาธุสาธุสาธุเอติภาวะยุคปุริตภาวะยุคอาจารย์ติปิโด ตโลกะลงผิดเปลี่ยนนี้ผู้ลุโลกะนัตโลกะตริษันโลกะที่อันใดผิดเปลี่ยนนี้จ้ะที่ภาวะอยู่จ้ะตะหลอกตัตติกงเนี่ยภาวะอยู่กูอินทรีย์ปิสีหลุพระยาขอเราไม่รู้อินทรีย์หลุตาขอราอินทรีย์ปิสีได้มาတော့ที่ภาวะอยู่นักขุไม่ป่าว ပါဠိလိုတုံးလို့ဆိုတော့သူ့ကြောင့်ဖြစ်တဲ့ဓာတ်ရဲ့အကျိုးပေးကယောက်ျားပုံတန်းတန်းမိန်းမပုံတန်းတန်းယောက်ျားဟာအမှုရာမိန်းမဟာမှုရာဒါတွေသူကဓာတ်ရဲ့အကျိုးပေးတဲ့အဲတရားတွေဒါအဲ့ဒီအကျိုးပေးကမမှန်ခြင်းဘူးယောက်ျားဖြစ်ပေမဲ့တခါတခါမိန်းမလို့မိန်းမရ အမှုရာတွေကရှိနေပြန်ရောမိမဖြစ်ပေမဲ့လို့ကြံကြံတန်တန်ယောက်ျားအမှုရာအပြောအဆိုအနေအထိုင်ဖြစ်နေပြန်ရောအဲ့ဒါလို့သူ့အကျိုးကမသေးချာလို့အိန္ဒြိယပစ္စည်းတွေမှာတော့သူတို့နှစ်ပါးမပါဘူးဒါကသူဗုဒ္ဓတရားဟောတော်မူတဲ့ပစ္စည်းဆိုတဲ့တရားတွေကသေချာတာကြီးပဲမသေးချာလို့ရှိရင်ဒီပစ္စည်းတွေမှာမပါလာဘူး အမတန်လောကကြီးမှာသင်ရှားနေတဲ့ဘာဝရုံနှစ်ခုဟာအိန္ဒြေယပစ္စည်းတွေမပါတာသာတတိထားတော့အဲကြောင့်ဗုဒ္ဓတရားအမတန်သေးကြတယ်ဒီပဋ္ဌာန်းပစ္စည်းဟာအလွန်ကိုသေးကြတယ်ဒါပြောနေတဲ့အကြောင်းအရာတွေဟာဘုန်းကြီးရဲ့လက်တန်းတွေမဟုတ်ဘူးဒီအမှန်ကိုဒီရှိနေတဲ့အကြောင်းအရာတွေဘုန်းကြီးအဲတရားတော်အရာပြောနေတာဖြစ်တယ်ဒါမနေ့တုန်းက ဒီဘာဝရုံနှစ်ခုကြောင့်ဒီဖရာအလောင်းတော်ယင်မကြီးတောင်မှဒီလောကအလိုက်ပေါ်လေဆွဲလန်းရသေးတယ်တဲ့ဒီပြင်ယောက်ျားမိန်းမမပြောပါနဲ့ဒီပါရမီရှင်ဖြစ်တဲ့အမျိုးသမီးတွေရတောတရားတို့အလောင်းတွေဘုရားပေါင်းများစွာကသူဖရာအလောင်းပေါ်မှာဆွဲလန်းလာခဲ့တာပဲဒါတော့ဒီဆွဲလန်းမှုကတော့ တရောက်တရောက်ကိုအရေးပါမှုကတော့ဒါကထုံးစံဖြစ်နေလို့ထားပါတော့အဲ့ဒီအရေးပါလုံးလို့မို့တေဂာနိဆွဲလမ်းမှာကြောက်ရတယ်တေဂာနိဆွဲလမ်းလိုက်တော့ဘာဖြစ်သွားလဲငရေကြသူကြတယ်တရိတ်ဆန်းဖြစ်သူဖြစ်တယ်ပိဋ္ဌာဖြစ်သူဖြစ်တယ်အဲ့ဒါကသိကြောက်ရတယ်ဒီတော့ဒီလိုမကြောက်ရအောင်ဟာသူတော်ကောင်း ဖြစ်ပါစေသူတော်ကောင်းဖြစ်အောင်ကြိုးစားကြပါတို့တနေ့နေ့မှာခွဲကြရမယ်ခွဲတဲ့အခါကိုယ်ကံနဲ့ကိုယ်တွားကြရမယ်ဒါဟာ
Emma Dango, did it Ninegaga, Sosoga, Vincent Taya Valley, Pila, we do Sonya Bame, and they said, Mamia, they very good do Sinsa Taya Bame, Paper One Mama, Mamiebu, Tamiobi, Tamio, Piani Jaya, the Suda Sinsa Yabame, Sinsa Taya Bame. ได้อย่างนี้ซ้วนลั่นเนี่ยอตันซ้วนลั่นเนี่ยอไปงูไม่ซ้วนลั่นเนี่ยสู่ลูกก็ไม่ผิดผู้ไอ้นี่อซ้วนลั่นย่อตัวออกเนี่ยการนี้อติซ้วนลั่นไม่หนีออกเออซ้อๆก็ขัดคว้าๆกะลิขัดคว้าๆกะลิเดี๋ยวนี้พี่รอเตยากะลิก็นอกก็ไล่เนี่ยไปเลยไอ้นี่เตยาไม่เลยเว้ยฐานะไม่ซ้วนผู้ที่ตีละซ้วนเด้ภาวนาซ้วนเด้ ได้อย่างพุ่นนี่ก็ดีปฐมปิสิขอยากะแล้วก็อาจารย์เนี่ยที่ส่งๆเล่นๆขอพี่ได้เฉยมาดีภาวนามาบาลุไม่ผิดหรอกพุ่นนี่ก็ไอ้ภาวนาก็เลยพุ่นนี่เสร็จแล้วพี่รอขอยาบ่มั้ยยะคุฌานะปิสิโกพุ่นนี่เนเน่ပြောไปมั้ยฌานะปิสิโกพุทธะเนี่ยสว่าก็ฌานิงกานี่ฌานิงกางาบาโตดี ဇာနာတံပြုတ်တကနံဇာနှင့်တံပြုတ်ဖြစ်ကုန်သောဓမ္မနာစတရားတို့အားလိုက်ကောင်းတံသမုဒ္ဒနာနံထိုဇာနာတံပြုတ်ပစ္စည်းတို့ကြောင့်ဖြစ်ကုန်သောရူပနာစစိတ္တစာယုတ်တို့အားလိုက်ကောင်းဇာနာပစ္စည်းနာဇာနာပစ္စည်းအတ္တတိဖြင့်ပစ္စယောကျေစုပြုသည်ဟောသည်ဖြစ်၏။ဗုဒ္ဓံမြတ်စွာကပစ္စည်းနှင့်တည်သမှာဟောတော်မူထားပါသည်။တဟာကိုရှင်းစရာတော်များက ဘုန်းကြီးတို့ရဲ့ရှင်းစရာတော်များကလည်းအမတန်အထကထဆရာကြီးတွေကစပြီးတော့ရှင်းစရာတော်များကလည်းအမတန်ကြည်ညိုစရာကြောင်းတယ်ဇာနာဆိုတဲ့စကားကစူးစူးဆိုက်ဆိုက်ရှုတယ်။တာမမြင်ရောက်မဟုတ်ဘူး။မြင်ပြီးရင်စူးစူးဆိုက်ဆိုက်ရှု။တာမကြားရုံတော့မကဘူး။ကြားပြီးရင်စူးစူးဆိုက်ဆိုက်ရှု။တာမတွေ့ရုံတော့မကဘူး။တွေ့လို့ရှိရင်စူးစူးဆိုက်ဆိုက်ရှု။ဆိုင်ပြီးတော့ကြည့်တယ်။ဒါလိုပါမျိုး ဒီတော့ဒီဇာနာပစ္စည်းရဲ့တတ္တိကရိုးရိုးမြင်ယုံကြားယုံတွေ့ယုံနေမကဘူးစူးစူးဆိုက်ဆိုက်ကြည့်ကိုရှုတတ်တဲ့တတ္တိရှိတယ်ဒါကိုဥပမာပဲလို့ပြကြတုံးလို့ဆိုတော့သစ္ပင်ပုံမှာတက်သွားတဲ့သူကသူကမြင်တယ်ကိုမဘယ်လိုဟဲ့ဘယ်နေရာဘယ်လိုဟဲ့သူကမြင်ပြီအောက်ကလူတွေကိုအဲဒီလိုဖြစ်နေတယ်ဟဲ့ဒီလိုမြင်နေရတယ်ဟဲ့အောက်လူတွေကိုပြော တောင်ပေါ်တက်သွားတဲ့သူကတောင်ပေါ်ရောက်လေအမြင်ကကြည်ကျဲလာလေတောင်ပေါ်ရောက်လေအမြင်ကကြည်ကျဲလာလေအောက်လူတွေကိုပြောတယ်အေးရေတွေဘယ်လိုစီးနေတယ်သစ်ပင်တွေကဘယ်လိုကြည့်ကောင်းနေတယ်နဲ့အဲ့ဒါအောက်လူတွေကိုသူမြင်သလိုမြင်အောင်ပြောတယ်သူရှုသလိုရှုအောင်ပြောတယ်အဲ့ဒီဇာနာတတ္တိကလည်းပဲဒီဇာနာကဝိတ္တဝိစာရပိတိသုခဧကဂတာလို့၅ပါးရှိတယ်ဆိုင်အင်္ဂါ၅ပါးလို့ခေါ်တယ် ဒါကုသိုလ်ဘက်မှာလည်းရှိတယ်အကုသိုလ်ဘက်မှာလည်းရှိတယ်ဖရာယဟန္တာဖြစ်တဲ့အခါအဖြာကတမှာလည်းပဲရှုရှုเสียရရှိတယ်ဟိုနိဗ္ဗာန်တော်များရှုပြီးတော့ဖရာယဟန္တာများနေလိုက်တာသိပြီးတော့စူးစိုက်တာပဲဒါကြောင့်ဒီသစ္ပင်တောင်မူမှာတက်တဲ့သူကအောက်လူတွေကိုရှုကြလို့ပြောတဲ့ကဲ့သို့ဒီဝိတ္တဝိစာရစတဲ့ဇန်အင်္ဂါ၅ပါးကသူနဲ့ရှင်ဘက်ဖြစ်တဲ့တံပြုတ်တရားတွေကို ရှုရှုရှုတို့ရှုသလိုရှုတို့စုဆိုင်သလိုဆိုင်တကသူတို့ကြောင့်ဖြစ်တဲ့စိတ်တစားယုတ်ကအဲတို့စုဆိုင်တဲ့နေရာမှာသင်တို့ကပါဝင်မရှိတို့ရှုသလိုပဲသင်တို့ကမရှုတတ်ပေမဲ့အဲတို့နေတဲ့နေရာတို့ရှုတဲ့အာယုံမှာသင်တို့လည်းစိုက်နေပါစီလို့မပြောတော့လဲပြောတဲ့ကဲ့သို့တံပြုတ်တရားတို့ကိုရှုစေတတ်တဲ့တတ္တိမိမိတို့လည်းရှုတယ် ဗျာမြုပ်တရားတို့ကိုလည်းရှုစေတတ်တယ်ဆိုတဲ့တတ္တိကိုဇာနာပစ္စည်းလို့ခေါ်တယ်လို့ရှင်းစရာတော်များကဇာနာပစ္စယောသစ်ပင်တောင်မူတတ္တသူသည်အောက်လူတို့အားပြောသည့်လာတို့နှစ်ပါးယုံနံသဟဇံအားရှုစားစေခြင်းဟူသောတတ္တိတို့ဖြင့်ကျေစုပြုတတ်သောဇာင်္ဂ၅ပါးပစ္စည်းတရားသည်အတိပုဂ္ဂိုလ်တတ္တဝသူငါမနှော တရားတော်သာသင်္ချာရှိပါသည်တကားဣတိဤသို့ဘောဓိန္တံသဗ္ဗညုတဉာဏ်တော်သာဖြင့်ဥစွာကြာနာပြီးပြီးမှလည်းမြလာဝေနေသိစေတော်မူတတ်သောမြတ်စွာဘုရားကို
Wandami guna tumwang bunda manwe Simwang tumana Pananyo jo leo moye shiko gado bai kaya ดาก็ซันโซโลชื่อเองโอ้เอมตันอัตตันจาเดเอรูปวัสระซันสึกด้วยอรูปวัสระซันสึกด้วยลกุตระซันสึกด้วยตะหลอกแค่น่าเลยจาเดมันมีมันพูจาเดยะคุดิฌานะปิสิกะบ่ฮู้อกุโตสึกแท้มาแล้วเวที่วิเตวิสาระดิก็บานิราเพดอกุโตมันแล้วเวสุสุไส้ๆชื่อเอมตันซ้วๆลั่นๆชื่อดา ตอนนี้ชู่ဆိုတဲ့ဥစ္စာအဆမ်းမဟုတ်ဘူးဝိတက်ကဒီအာယုံကိုကြံပြီးတော့နေလိုက်ဝိစာရကဒီအာယုံကိုထတ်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 ပြီးတော့အာယုံပြုတ်နေတယ်ပီတိကအဲ့ဒီအာယုံကိုမနှစ်သက်ပြီးတော့နေတယ်ဒုက္ခကအဲ့ဒီအာယုံရဲ့အရသာကိုခံစားပြီးတော့ချမ်းသာနေတယ်ဧကဂတာဆိုတဲ့တမာတိကအဲ့ဒီအာယုံပေါ်မှာစိုက်ပြီးတော့နေတယ်ပြီးကြီးနေတယ် ဒါကိုရှုတယ်လို့ခေါ်တာဒါကြောင့်ဒီလေဒီဆရာတော်ဘုရားကြီးကစိုက်စိုက်စူးစူးအထူးမြဲမြံရှုအာတံဇံဟုခေါ်တတ်တာတဲ့ရှင်းတယ်စိုက်ပြီးတော့ရှုတယ်ဆိုတော့သူများမဟုတ်ဘူးเนาะဒီဝိတက်တို့ဝိစာရတို့ပဲဘုန်းကြီးတို့ကတော့ရှင်းပါတော့ကောအကုသို့မှာပြောမယ်လေအကုသို့မှာမနေတော့ငါအဆက်ပဲတယောက်နဲ့တယောက်ကို ဒီခင်မင်တွေ့တာပြီးတော့နေပြီလို့ဆိုတော့မျက်စိနဲ့မြင်နေတော့လေသူ့ကိုပဲကြည့်စိုက်စိုက်စူးစူးကြည့်ဒီသမန်ကဆံကလေးပြီးပြီးပြောပြောအကြည့်မဟုတ်စိုက်စိုက်စူးစူးကြည့်ဝိတ္တနဲ့သူ့ကိုကြံစီပြီးတော့ကြည့်နေသူတခြားသွားလို့ရှိရင်ဝိတ္တနဲ့ကြံပြီးတော့နေဒီအာယုံပဲကြံနေတယ်စိုက်စိုက်စူးစူးကြံ အဲ့ဒီဝိတ္တနောက်မှာဝိสารကလိုက်ပြီးတော့ထက်ခါထက်ခါဒီအာယုံကိုမပြောက်အောင်အာယုံပြုတ်နေတယ်ဘုန်းကြီးတို့မတော့သိရှင်းနေတာပဲအကုသို့နေမှာအဲဒီအိမ်သူအိမ်သားချင်းဟာဒီသဘောရှိနေတာပဲဘုန်းကြီးကတော့ရှိပါစီပဲပြီးတော့မှတရားနဲ့လိုက်ပါသမင်းကောင်းအင်းကောင်းစတဲ့ဥစ္စာဟာစပါစီအဲပြီးတော့မှအစာကြည်စေကလေးနဲ့ ဖြစ်ပါမစားလည်းလို့လူမပြစ်လိုက်ပါနဲ့သူအင်မတန်စားကျင်တာစပါစီပြီးတော့အစာကြည့်စည်းကလေးနဲ့ဖြစ်ပေးပါအဲ့ဒီသဘောမျိုးပဲခေါင်းကြီးကလောကကြီးထဲမှာသမီးခင်မွန်းတို့လို့ဖြစ်နေရင်စိုက်စိုက်စူးစူးရှုပ်ပြီးတော့နေသလိုပဲတယောက်တယောက်အင်မတန်ကျင်နာမှသဘောကျတယ်လောကကြီးဒါမှစိတ်ချမ်းသာတယ်အဲ့ဒါဟာမှအိမ်မှချမ်းသာတယ်ဒါကြောင့် ไส้ไส้ซูซูชุเดဆိုတဲ့ဥစ္စာဟာအဆမ်းမဟုတ်ပါဘူးအဲရူပါယုံအိမ်သူအိမ်သားရဲ့ရူပါယုံအချင်းချင်းကြည့်လို့စိတ်ချမ်းသာတဲ့ကိုရှုလို့ပီတိဖြစ်လို့နှစ်သက်လို့အဲ့ဒီမှာစိတ်ချမ်းသာမှုခံစားတဲ့သူကဖြစ်လို့အကယ်၍မျက်နှာလွှဲသွားလို့ရှိရင်သူ့အကြောင်းကိုကြံစီလို့စာကသိပ်ပြောတာစိတ်သိပ်ပြောတာပဲဒီအကြောင်းတွေကဝီရောဂသင်္ကာရရတ္တဆိုတဲ့ဥစ္စာကွဲတဲ့အခါမှာ ဒီကတွတ်တွတ်နဲ့ပြောနေတာသူ့အကြောင်းကြီးပြောနေတာပဲဒီဇာနပတ္တိတင်ဘုန်းကြီးတို့ကသိတာမဟုတ်ဘူးဟောအလင်းကကျန်ကွဲတဲ့အခါမှာဒီသင်္ကာရရတ္တဟာဘယ်လိုဖြစ်နေတယ်ဆိုတာအဘိလာဘောတ္တာစိန်တာသူ့အကြောင်းပြောနေတာမရှိမဆိုင်မဲ့တခါလေသူ့အကြောင်းလာပြောနေတယ်အမေဖေကငေါ့ချင်ငေါ့တယ်ပြောမလို့စမ်းမနဲ့တခါလေးဟင်ဒီအမေဖေကနားလဲမလဲပဲနဲ့ဒီ သူ့အကြောင်းလာပြောနေတယ်မပြောရလို့ရှိရင်သူ့အကြောင်းကြံပြီးတော့စူးစိုက်ပြီးတော့အာယုံယူနေတယ်အဲ့ဒါကိုအရသာတစ်ခုပါတဲ့ဒါကြောင့်အကုသို့မှဒီဇံစိတ်နဲ့ရှုနေတဲ့ဆိုပါတော့ဇံဝင်စားနေတဲ့နိရှိတဲ့ဆိုတာကိုနားလည်ကြပါတော့နော်အကုန်လုံးတခါတလေပွဲကြည့်ရင်စူးစိုက်ပြီးတော့ရှုနေတယ် ပွဲကြည့်ရင်အတန်းကိုစူးစိုက်ပြီးတော့နားထောင်နေတယ်အဲဒီလိုအာယုံယူပုံတွေကဒီစူးစိုက်တဲ့သဘောကြီးပဲဒီတော့အကုသို့နေရာမှာအလုံး
Dulu tadi si dia lu tiyan doba bile kudu belajar so kudu ajar lo di pelajaran lo ayam biu biro ni saya sama pelajaran lo ku konega ku cede ayam saya dalamnya saya ke lalu ija sama poni juga pelajaran lo ku ayam saya nere lo ku tenir ดิพญากุณโณကိုအာယုံပြုပြီးတော့နေရတဲ့အချိန်မှာလေဝိတက်ကလည်းဒီဖရာကုဏ္ဏကိုကြံစည်လို့ဝိသရာကလည်းဖရာကုဏ္ဏကိုထတ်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 ပြီးတော့အာယုံပြုလို့ပီတိကလည်းနှစ်ပဲလို့ဖရာကုဏ္ဏအာယုံပြုရင်ပီတိတွေဖြစ်လို့တကယ်ကိုပီတိဖြစ်နေတာတကယ်ကိုနှစ်သက်နေတာခုနကဒီအကုသို့နေမှာစိုက်တယ်လို့ပဲ พระองค์ก็อายุอยู่ปิ๊ดใส่ไล่ไปสมัยปิติก็ผีโลอมตะทุกข์ขะชื่อเดโกอมตะทุกข์ขะชื่อเดไอ้ปิติผิดแต่เฉยมาอมตะทุกข์ขะชื่อเดโกอมตะทุกข์ขะชื่อเดไอ้ทุกข์ขะชื่อดอดีอายุก็ไม่ขวาวอีกกกตะจาพี่รอสมาธิยาโลพระอายุอายุอยู่บุเลยติรอพุ่นนี่ก็ดีบาตาจาปกุฤตรุพระอายุอยู่ ด้วยมีจักมาพอถ้าเราใส่ตรงนี้ตะคาตะเลเนี่ยตั้วยินลายินเนี่ยตองมาตรุนี่มัมมะยาพี่รอตรุพญาโกอายุปิ๊ดไปแล้วใส่ดีไล่ตะอะดาดิซัมเบซัมเตยาไปဖြစ်နေတာပဲใส่လို့เออပြီးတော့ตรุဝတ်เจ้าเนี่ยမြန်မာငြိမ်းလို့ใส่ပြီးတော့နေလိုက်ကြတာ กุตุยะได้ไม่อยากกูสุดาก็อายุหม่ำแม่ยาได้ไส้ถ่าก็ไส้นี่ล่ะเวอายุอยู่นี่บงก็อิมตันกูอายะเสียก้องเนี่ยอิมตันไส้ไปแล้วนี่ล่ะเวตรุพุ่นนี่ก็พุ่นนี่โตเตย่าเนี่ยโหตรุโกจี้ไล่ตัวตบาวะเตยจ่าดาเวกุตุยะดาไม่ยาดาพุ่นนี่ပြောดาไม่หู้หนอ อายุงะหม่ำมากุตุรอยะเดโหคนน่ะก็ซ้อๆก็บอกเดหมดล่ะอกุตุเนี่ยมาแล้วไส้ไปเลยรู้ပြောเลยไม่รู้ล่ะได้จังหมดรู้ไส้รู้ตรุโหเจ้าเนี่ยมาเนี่ยแล้วปริตัตติสู้ปิ๊ดออกมาไส้อายุอยู่นี่ไล่ตาแล้วก็เนาะแล้วก็ดีอตวเนี่ยอํานันเตะพี่รอกก็โลกะนี้เต็มมาตบาวะเนาะ သူများဒီလှတာကိုမြင်လို့ရှိရင်ကိုယ်အိမ်ကမလှရင်နည်းနည်းဒီအဲမကျေနပ်ချင်ဘူးဒါထုံးစားသူများလှတာကိုမြင်ရင်ကိုယ်အိမ်ကလည်းလှနေရင်အမှန်တန်ကောင်းဘူးဘုန်းကြီးတို့ဗမာများကဖျားဆိုရင်တွားကြည့်အဲရွှေရကုံကုဖျားလူကြီးကမိမိတို့ရွှေရကုံကိုလှမ်းပြီးတော့ပြောကြည့် เออมหามยมุนีพระฤาษีก็มิมิโดมหามยมุนีโหลหมั่นพี่รอจิพระสิทธิ์โคลาได้ดูฤาษีใส่พี่รออายุอยู่ดาเป็นเหี่ยวหลอกญาต้วยไล่จักโดต้วยแก่บูจักโดปาวัญญ์ก็เลยสุสุญาญๆเนี่ยตะคาตะยังพระพวยโซยยังจุงดัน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 เนี่ยเออพี่รอยะได้ตัวก็เลยไปตู้อตางโกอตางโกเห็บพี่รอตะคาตะคา จั้วจินจั้วดาเวดีหน้ามาเลยเบิกกะกัดโดโลเลยพระยาไฉ่โกไม่อยากโลกัดโดโลเลยโคนี่พระยาไฉ่โกอยากได้อตันก้องเนี่ยตัวก็เลยตู้อตันโกตัวเห็ดตาเวดีหน้ามาเบิ่มันแล้วสู้ไส้ตาโพธาณุตติอายุเบิ่มันแล้วสู้ไส้ตาพุ่นนี่ก็อตันเจียเจียเนี่ยสิไม่ท้วยอยากรู้ไม่ท้วยรู้บ่ปูตะคาตะกะอตันท้อพี่รอพระยาอายุอยู่นี่ได้อุตสาหะเอ็มตันอยากตาสิบาเดเอ๊ะเอ็ดโลอั่วกะรอ อตันแลถုတ်ยินไส้ก็แลใส่ยินอะยะตาโกสิโลปิติโกผีโลพะยาโกนอเดโยพี่รออตันเจเจนดากะไต้ไส้แต่โกไอ้หมาမျိုးไต้ไส้แต่พะยาชื่อรอหมาမျိုးเอริกะจะรอดีอะยะตาปอเดดีซันอะยะตาปอเดซันไส้ผิดเดเอริกะจะรอเอดโลปกกูอั่วพุ่นนี่ก็บลาออกมาบ่มาอะเป็ดเปล่าเสียไม่ใช่อึมตันก้าวเนี่ยอึมตันก้าวอตันก็แลกุนโนโกท้อไปรอย่นเนเด เอริอตันอไลเลไส้กะบุงกุงดอเดมาซวยพี่รอเนเดย่อเย็นโกปิติติภิพี่รอลาเดไส้ยาเบมะมะยาบุดีบุงดออายุมาเบกะกะรอบุงนี่บามาเวบังเสียมะรู้อึมตันก้าวเนี่ยอึมตันก้าวเนี่ย
ยะคู่တော့ကဖျားပွဲတယ်ညုံတိုင်ညုံတိုင်အတန်လေးကကျဲကျဲလောင်းလောင်းဥက္ကစကားလေးကအမျိုးမျိုးပြောဒီမှာဟစ်ကြဟောကြဖျားကုံတော်တွေရွတ်ကြဖတ်ကြတယ်ဒါဒီဇာနာပစ္စည်းနဲ့ပြီးတော့တခါနိုင်ငံသားလူများရဲ့စူးစိုက်ဖို့နဲ့ဘယ်တော့ဆက်ဆရာကောင်းနော်ဘယ်တော့ဆက်ဆရာကောင်းတယ်ပြီးတခါကိုယ်အိမ်မှာလည်းပဲတကယ်ဖျားရှိခိုးလည်းကြလားစိတ်ကတခြားမှာအတန်ရတာတော့ညွတ်နေတာပဲ ဒါဣတိပိသောဘဂဝါတို့ဘာတို့ယွတ်နေတာလဲယွတ်တာယွတ်နေတယ်စိတ်ကတော့တခြားရောက်နေတယ်ပါဇက်ကရလို့ယွတ်နေတယ်စိတ်ကတခြားဒါဇံစူးစိုက်မှုမပါပါဘူးအဲ့ဒါကြောင့်ဘုန်းကြီးတို့ဘုဒ္ဓဘာသာတွေဟာအစဉ်အတန်းမြင့်မြင့်နဲ့ဒီဖြစ်စေခြင်းလုံးလို့တို့ဘုရားတို့ရှိကိုဇာယီပြီးတော့ဘုရားအာယုံပြောနေတာပဲဇာယီပြီးတော့ဘုရားအာယုံအတန်းရှိခိုးလို့ရှိရင်အမှန်ကောင်းတဲ့သူကတို့ တို့အတန်ကောင်းတဲ့သူကဘေးကကြားလို့ရှိရင်တာယာနာပြပွဲရှိအောင်တို့တို့ကလေးရွတ်ကောင်းတယ်ကောင်းတယ်အဲ့ဒါကအဲဒီလိုဒီစူးစူးညံ့ညံ့ဖျားရှိကိုနီးတို့ကတော့တဘာဝသိမကြပါဘူးနည်းနည်းပါပါအကျိုးရှိတယ်ကတော့ထားပါတော့အကျိုးလုံးလုံးတော့မဆုတ်ရုပ်ပါဘူးဒါမှမဟုတ်ဇာနာပစ္စည်းဖြစ်လာအောင်စူးစိုက်တဲ့အနေမျိုးမနေ့ကြီးစဉ်းစားရပါလိမ့်မယ်တခါဘုန်းကြီးတို့ဗုဒ္ဓဘာသာက ဖျားအာယုံပြုတဲ့နေရာမှာသာအဆုစိတ်နဲတာမဟုတ်ဘူးမေတ္တာပို့ကြပြီပါဇက်ကအဝေရာဟွန်တုအပြာပိစာဟွန်တုစိတ်ကတခြားရောက်နေပါဇက်ကကြံမကြပါစေချမ်းသာကြပါစေဆိုပေမဲ့စိတ်ကတခြားရောက်နေမဆုစိတ်ဘူးအများနဲ့ရောပြီးတော့တန်ပြန်ရင်ဒီမှာမေတ္တာပို့ရတာကတော့ထားပါတော့ပေါ့တရားဥထဲတန်ဃာတော်တပါးတဲ့မေတ္တာပို့လို့ရှိရင် ဒီနှုတ်ကလေးလှုပ်တယ်ရှိရင်မလေးလှုပ်ဓမ္မမဟုတ်မလှုပ်ဖက်နေအရှိရမှာနေကြတဲ့တတ္တဝါတွေစိတ်ကအာယုံပြုတ်ပြီးတော့ကျမ်းမာကြပါစေချမ်းသာကြပါစေစိတ်ကအာယုံပြုတ်ပြီးတော့ရုပ်ပြန်လို့ရှိရင်လေတို့တို့ကလေးရုပ်ပြီးတော့စူးဆိုင်လို့ဓမ္မမေတ္တာဆံဖြစ်တယ်မေတ္တာကာမဝဆရဆံနော်ဟိုဒီရူပအရူပအရူပဇံမျိုးမဟုတ်သေးဘူးမေတ္တာကာမဝဆရဆံဖြစ်တယ် တယ်လို့ပဲတောင်ဘက်ကိုအာယုံပြုလိုက်တယ်ဆိုလို့ရှိရင်တောင်ဘက်ကိုစိတ်ကဆိုင်လို့တောင်ဘက်ရမှရှိကြတဲ့အဲတတ္တဝါများတတ္တဝါများချမ်းသာကြပါစေချမ်းသာကြပါစေအဲ့လိုပေါ့အရဆယ်မျက်နှာစူးဆိုင်ပြီးတော့အာယုံပြုရပါတယ်ဒီအဝေရာဟွန်တုစသည်အပြင်အကျယ်ကြီးရောပြီးတော့စိတ်မပတဘာနဲ့မေတ္တာပို့တာကတော့မေတ္တာကိုမဟုတ်ပါဘူးစူးဆိုင်မှုဆိုတာအဝေးကြီးမေတ္တာကိုမဖြစ်ပါဘူးဒီ ตามมังกลิผิดยินตามมังกลิผิดมั้ยเนเนกลิผิดมั้ยที่สุสัยตาไม่หลุดลงโมเลเลเปมเมเมตตาမျိုးไม่ผิดပါဘူးဒါလေးကိုဒီနားလဲသိခြင်းတယ်လေဘုန်းကြီးတို့တရားတော်ကအင်မတန်တိကျရဲ့သားနဲ့လူတွေကဒီတိတိကျကျမလိုက်နိုင်လို့မို့ဘုန်းကြီးတို့တရားတော်ကိုအထင်သေးလို့အဲ့လိုဖြစ်နေလို့မို့ဘုန်းကြီးကနေရာတိုင်းတိတိကျကျလိုက်ကြဆက်မှာတိတိကျကျလိုက်ကြဆက်မှာဒီ ဒီဗုဒ္ဓမြတ်စွာဘုရားအာယုံပြုပြီးတော့စူးစိုက်ပြီးတော့ဒီတရားရသွားတဲ့ပုံကိုယ်တွေရှိပါတယ်တခါတော့ကမရှိတပါဒီဒီဗုဒ္ဓမြတ်စွာပရိနိဗ္ဗာန်စံပြီးပြီနော်ခုအချိန်မျိုးလိုပဲခုအချိန်မျိုးလိုပဲစေတီတော်ကိုတမျက်စီလဲလို့စေတီရင်မြင်တော့ခုအချိန်လိုပေါ့တမျက်စီလဲလို့ဒီ စေတီရင်မြင်တော့ပါဝင်ကြမှာတဲ့တွေခင်ပြီးတော့ထားတော့တမျက်စီလဲပြီးတော့ကြည့်လိုက်တော့တဲ့တွေကဖြူဖြူပွဲပွဲနဲ့သိစိတ်ကြည့်နူးတာလေအဲ့ဒီတင်သူဖရာအာယုံပြုပြီတက်တော်ထင်ရှားဖရာအစ်ကိုအာယုံပြုပြီစေတီတော်မှာရှိတဲ့ဓာတ်တော်ကအခြေခံပြီးတော့တက်တော်ထင်ရှားဖရာကိုအာယုံပြုပြီအလုံးလုံးတာကစေတီတော်ရှေ့မှာစေတီတော်ကိုပူဇော်နေတာနော်စိတ်ကဘယ်ရောက်နေသလဲတက်တော်ထင်ရှားဗုဒ္ဓမြတ်စ
lo susah ibu lo ni rumah mana ga tanya tu jaga masuk lo sekarang mian nyuji yang sampai lo di larang di ni ayam jauh lagi mian nyuji di lekannya ayam jauh lagi saya ayam jauh lagi kene lo bama si dulu maya lo napa anda kalah jangan kalau saya ayam jauh di susah ni jaga susah ikut ni lah susah ni jaga Saya tak ada di jamnya,
โอ้จีหยองซ่องไปแล้วเสรีတော့แท้ช่องตัวกระนี้ตมะรีเป็ดเปลี่ยนมาพี่จีล่ะแล้วเราก็เลยเนี่ยตมะรีเป็ดเนาะนี่พระลูกจีเนี่ยบงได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 ก็တော့ไม่เปล่าเนี่ยတော့เอ้อแล้วก็เลยตมะรีเป็ดลงหมดสิตั๊ดเด็ดลงไม่อยากบ่เด้นอกจากดัตติยาเนี่ยจ้ะတော့ชีดอกคุ้นๆเนี่ยอายุซูๆหลุดเดียวก็ดีแท้ช่องล่ะเนี่ยตมะรีเป็ดอย่างลงนี่ ดีเนี่ยมาเดี๋ยวเราอายุซูได้ดูไม่ใช่บ่งั้นมานะเนี่ยนอกเสร็จเลยล่ะลูกไม่ทีเนี่ยก็สิ้นซะတော့มาဟုတ်ပြီมานะတောက်ချင်တူတယ်အသိမာနာသားလို့ဆိုတော့မလိမ့်ပါဘူးမှုသားတော့မပြောဘူးစိတ်နှောက်ချက်တာပဲဟုတ်တယ်အာသူစိတ်မချိုးဘူးအသိမာနာဟာစိတ်တကူကြီးတာပဲဟုတ်ငါ့ကိုလေဘုဒ္ဓမြတ်စွာရဲ့ပုံတော်ဖန်ဆင်းပြသမှာအကုန်တူအောင်တော့မဖန်ဆင်းနိုင်ဘူးအတော်တော့တူပါလေ ก็มีอดอดุดุพันธุ์เนี่ยปะซ้ํามาโดยสรว่ามานะก็หันไปเนี่ยตัวก็พระพุทธองค์เนาะพันธุ์ขึ้นไปแล้วปะยอกูโอ้มานะจี้ไปแล้วจีญูไปแล้วจีซะราคะโทสะโมหะไม่กินเนี่ยมานะปะได้ปုံတော်ตองตะหลอกตับเป๋ได้ราคะโทสะโมหะกินไปแล้วเมตตากรุณาตะเมตตาญาณတော်กုံတို့ဖြင့်ထုံมวนနေတယ်မြတ်စွာဘုရားဘယ်လောက်များตับเป๋မလဲလို့တွေးပြီးတော့ไซပြီးတော့ ปิติဖြစ်ทุกข์ဖြစ်เอกกตาโซเดตมะริจาပြီးတော့နေရာကဖြစ်လာတဲ့ปิติကိုอนิจจังทุกข์อนัตตะလို့ရှုလိုက်တာတခါတည်းတရားဓုတွေတဲပြီးတော့ยะหันดาဖြစ်သွားတယ်ကြီးစားပิติဖရာရှိခိုးတာဖရာရှိခိုးတာဖရာဘူးဆိုတာဒီတိတ်တိတ်ဆိတ်ဆိတ်စူးစူးဆိုက်ဆိုက်ဆိုလို့ရှိရင်ယခုလည်းပဲတရားရနိုင်တယ်ဒါကြောင့်ခွန်ကြီးကဖရာရှိတော်မှာတန့်ရှင်းကြပါတိတ်ဆိတ်ကြပါမိမိရဲ့အိမ်မှာဖရာကိုပူဇော်လို့ရှ
ma mi mi yau ni de lu ti bu zo lai ja sa ma im ma dan kaung ma de lu tek kha dong ga le dhamma toga me ni buddha ba sa phit pi do di phaya ti nyu de kaisa ga a myo myo do ni ne ti nyu da ti jin lai da tat do tin ja phaya go twe jin lai da tru ga di naw ma ti nyu ya da phit do phaya a sit go ma twe lai ya lu sait tan ma khan ji ma khan da phit ni Dane dama doga menga do atet de yuzana out de yuzana naina mulu out de yuzana atemma ni de kala naga mengu koi la bare atin phaya go nyin mu lai de lu pyo de nyin mu bare su ga kala naga menga de gaba lo atet chi da ba chuk go buddha myat swa ye yobbu no phan sin pya san ma lu su do di sa sa palin bo ma thi pyu au ma kala naga mengu tin pi do pu so pi do Buddha nyasa ya yobu no phansin ma lo taung ban do ma kala nagame ga phansin pya lai da sait tat pe ra be de ai di ma le shin myin ji ya wan mya wan da piti de phi pi lo pu so ya ba de di sa aso ga myin khun ne lo no myet lo ne ji ni da be lo pyo de di lo phun ji lo che ga tu lo kaung de buddha pu so ni sha amatan ti ja ba de amatan ma su sai ba de ta ka Dhamma doga me bibeya atanti meita. Di kudu leima re duri ha. Pawa namraga le leima la re. Acho biro le leima re. Atanti meita sure bibeya ga. Di peya atanto jajin lai ta. Majaya. Yahano niya go xiao de. Peya atanto gong de atanto niya. Pema si ba go. ကရဝိငှက်မင်းများရဲ့အတန်တော့ပြင်ဘုရားအတန်နဲ့မှန်းလို့မျှော်လို့ရလာအောင်ကောင်းပါတယ်လို့ပြောတော့ဒီဓမ္မသောကမင်းကြီးပဲပူဇော်တာပဲပူဇာတာပဲအဲကရဝိငှက်မင်းရဲ့အတန်ကိုနားထောင်မြင်ပါတယ်လို့ဆိုတော့ဒီလောကကြီးကပေါ့လေဘုန်းကြီးတို့ကအကောင်းမဲ့မှာလည်းပဲအလေးပေးတာအရေးပါတာကိုတွေ့တယ်ဒီမိခင်ရတယောက်ကတလောက်ဒီအာသာပြင်းထန်နေတယ်ဆိုလို့ရှိရင် ไม่อยากอยากยุษาอยากนะครับยุษาก็สุบาแล้วกระวิ่งแห่กูจ๋าดิย่าแล้วกระวิ่งแห่ก็ดินั้นโดดได้ยောက်ล่ะတော့อตันไม่ไม่ต้นมุไม่มีปั๊บดูเตี่ยวแท้6กัดกัดขึ้นนี่ล่ะกูด่านั้นหมดโหลปะวุ่นญิงก็หมั่นดีกูอกาไข้เนี่ยหมั่นนี่อกาไข้โหลตะคาเด้ดิกระวิ่งแห่ก็ว้นตาไปแล้วมิ้วไปแล้วต้นไล่ตาโอ้มีเวียนาได้มา Take me to Jinu Dara, Tizan. Loba Dora, Makene, Kerwin Kay, Atan Dama, Delta Yadi,
Meda karuna ahoni tong bido. Tanaraga loba doda mohari kini de buda miaswaya atandoha palomnya daya malelu. Swe bido pidi pido susai bido zamchene kamawasara zamchene. Tagare eri zan swanjong li si de bido de yana londoni da doda bang pietwale. Durian chedamu mama maitan de ba doda bang pietwale. Tada poni duga di masusai de atwe jau atjuya ne bungbe. สู้ไส้แต่ด้วยจังอโจยะญาบงฤทธิ์ก็ตีเนดิบ่หุล่ะเออแล้วตีเนดาဖြစ်တော့สู้ไส้ไส้ပဲชุดาကိုဘုန်းကြီးကစိုက်တွန်းပါတယ်အဲကြောင်းတန်ငါတွေရောဘုန်းကြီးတို့တရားဓမ္မတွေရောဖယားအာယုံကိုရတာကလေးဖြစ်ပြီးတော့ရွတ်တဲ့အပြင်ရွတ်ချင်းကြုံအောင်တော့ရွတ်တဲ့အပြင်စိုက်ပြီးတော့ရှုတဲ့နည်းကိုလည်းကျိုးစားကြပါကဲ ဘုဒ္ဓမြတ်စွာဘုဒ္ဓနုတ်တတိအာယုံနာမဟုတ်သေးဘူးမေတ္တာပို့တော်လဲစိုက်ပြီးတော့ပို့ရပါတယ်တခါတော့ကဘုဒ္ဓမြတ်စွာကြွလာလို့ရှိရင်အလုံးမူကြီးမကြီးတွေကြွရမယ်လို့ဒီဝေသာလီပြီမာလို့ထင်တယ်မကြွလို့ရှိရင်90တန်ခတ်မှာဆိုတော့အလုံးမူကြီးမကြီးတွေအဲကြွကြတယ် ไอ้ไอ้แท้มาศีลอานันดาရဲ့လူတို့ကမိတ်ဆွေကလည်းပါလာနာမည်ဘုန်းကြီးတတိမြာဘူးအာတင်တို့လူလူကြီးလူကောင်းတွေကဖရာကြီးညိုတယ်ဆိုတာဝန်တာတယ်လို့ရှင်းအာနန္ဒာပြောတော့ကိုတော့ညိုလို့မဟုတ်ဘူးကိုတော့မကြိုလို့ရှိရင်ဓမ္မတယ်ဆိုလို့ဓမ္ကမှာသုဒ္ဓါနဲ့မို့လို့လိုက်လာတာသိမချမ်းမသာဖြစ်ရှင်းနာနာနောက်မြတ်စွာဘုရားသွားချက်မြတ်စွာဘုရားဒီလိုလူကြီးလူကောင်းတွေရ သာသနာတော်ကြီးညိုတယ်ဆိုရင်သူတို့မလဲပဲအကျိုးမရုပ်ပါဘူးသာသနာတော်လည်းအကျိုးများပါလေခင်ဗျာကြီးညိုများကြီးညိုလို့ရှိရင်သိကောင်းပါပဲလို့ဘုဒ္ဓမြတ်စွာကအဲအရှင်အာနန္ဒာကကြောက်တော့ဘုဒ္ဓမြတ်စွာကမခက်ပါဘူးအာနန္ဒာလို့ဆိုပြီးတော့စိုက်ပြီးတော့မေတ္တာပို့တော်မူလိုက်တာနောက်ခုနကဒီဓာတ်ဟာဘုမဘယ်လိုရောက်သွားတယ်တော့ဘုန်းကြီးမပြောတတ်ဘူးပေါ့ခုနကအမတ်တခါလည်းလက်ပြောဖျားပဲမလို့ဖျားမ
menung Buddha be menung Buddha be menung lay syara. Itu jinjo lah. Susai video boleh meda. Tanya tapi no, tanya tapi no. Tolong jadi lo susai video boleh meda mau bener. Kau dah zon dekuk lojen lo boleh meda garo. Ha, gua maham aku. Poni aku guman di dongan nyaja meda bu. Songa tu ada langu meda bu. Songa tu ada lang meda bu. Napa ngaja ro meda bu de langa. Hengle balik langai dosi. Nga meda nenek sudah beli tu boja. Napa ngaja le meda bu. Eri menega hengau ne inga be kerok zoma lo suru. Nga meda gua yura mukhu. Hengloin lo boleh meda nga meda be suling bedong lo. Elo poni ma. ชื่อแกอย่าพูดเด้ดาจังบ่รู้ตะซงตะคู่หลุญญ์ลุดอบ่ปู่บาเน่ตะแกตูช้างตาซีจินลุพูดเด้เมตตากะรอคุณก็พุทธะเมียสวาเมตตากะเลยดีโหหน้าลากิริเอ๊ะไอ้ดีๆบาเลยดีสินจีเอ๊ะตะหน้าบาละเอ๊ะสินจีเอ๊ะไอ้สินจีกูอะยะไต่ไปแล้วหลุดเด้อาคาตรงน่ะเทวดายะสกาหน้าท่องเด้ดีสินใต้ฤกะ ไอ้แต่ไต่ไปแล้วหลุดแต่คาตรงน่ะสินจีก็ตะกระตะชูโรกูปี้ล่ะสินอานันดาก็เมษวาพญาสินจีลาบาได้สินจีลาบาได้เนี่ยเด้ๆเอ็มตันชอบเต็งบ่ช่องบ่เมษวาพญาก็ไม่เต็งတော့สินอานันดาก็ชื่อก็กาสีกาสีเลยอานันดาอานันดานี่โพธิ์ตาเมษวาก็สายพี่တော့ดีสินจีกูเมตตาปู่นี่เด้ตะกระเดโพธิ์ตาเมษวาเยอนาแลยောက်ยอดุฏฏ์ปี้တော့ชื่อยောက်นี่เด้ถ้าจังเมตตาเมตตาใต้ก้าวน่ะเวเมตตาใต้ก้าวน่ะเวโล ဘုန်းကြီးကလည်းမေတ္တာပို့ကြပါကျောင်းကိုမေတ္တာပို့ကြပါအဲအရာထဲကိုမေတ္တာပို့ကြပါဆွမ်းတကားဆွမ်းမမြားကိုမေတ္တာပို့ကြပါကိုကလိုချင်လို့မဟုတ်ဘူးလေသူတို့ကလောင်းတူနေပြီလေကျောင်းတကားကျောင်းမမြားကိုမေတ္တာပို့ကြပါကိုကလိုချင်လို့မဟုတ်ဘူးသူတို့ကပြုစုပြီးပြီလေအဲ့ဒါကြောင့်ကျမ်းမာကြပါစေချမ်းသာကြပါစေမေတ္တာပို့ရပါတယ်ပို့ကိုပို့ခိုင်းပါတယ်ဘုန်းကြီးကဒါကြောင့်မေတ္တာဟာစူးစူးဆိုက်ဆိ
Kau tambah bijak lah deh. Eri cuma Buddha nyasar tu,
jambat lo ni deh, mibaya magan di suraga si deh. Magan di jambat lo dah galah, tu abio bawa dongga. Tu kami roga, bodam ya suane, leta po yang caw do, bodam ya suaga. Melujin yang ni makabu, adu pada yari, pos lo lain lo. Melujin melujin buko, bah. Penenyan ni, adu bari, hoya malasu biro. Eli dega tu yang mula. Tenene, ngayung ni lo. Tetan jauh mah. Eri kajal lu ceno, lesa cime lu tu kat duit ada. Eda ni tu kalau mibya cini, ibu damnya tu kalau jual lagi. Jual lalu, negu gama buda badam hude tu dega payahu maji nyoni dah. Eri tu dega tu kalau payah beli tu sejati. Di korma lalu si se, beli se yang payah beli apa? Ni dega gaji se ni yang payah beli. Mibya gak kain taro, negu gama se jen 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 deh ti dega ni. Takara asam yuzung ni sewo yang pientaja lah. Buddha niya swaga napa nga sunga wene sewo yang huga pientare. Tidak, si anak naga le bidadin jawi. Alu nga le Buddha bahasari ga le syaujah taja balik me. Tane si anak naga miu na miu bapa. Nya swa paya. Di lano sunga mwemane paya. Fabulous. Tilang ada sewa yang lusuh tabade. Poin itu bodoh dan jahat kan? Emak dan ini juga agak mana? Kacau semua. No tilang songa mau yang lu belang, ku belang lewat masa ya. Ku belang light hero anana benar dulu tu. Ku belang jom ni dapat ya. Eli tilang light hero anana benar dulu tu. Ku mew jom nak dapat ya. Ku mew light hero anana benar dulu tu. Poin dia. Pijak gule, poin tu pijak. Menaik semua mara sila. Jiro, anana di, amu tak cukup sila si. Edi amu, edi ni ya biang lo yang me. Biang tuan ni lo si yang ni, naga di amu di daun ni balal ini me. Aha naga wa, tengah mesa badu, pedi dan terang. Semua biang wende, di yang je bida semjang jika. Bawon yang aja lade, nyari gu, kahdua bido, si dada lo pole. Nafiyalewe bhega Majjhagao manada Biore zakarego Agonu khatwa bido Se dada mume lo Medda karuna se ta bido Sunga jwara muda lo Se ra bapa Se bapa bido Se Se re duka se Suno ne duka lao Se ta dao miyayin dwa di tila Ta dao miyayin dwa di Se dhani ga dhacho Suno dhanga dhacho Suvaro taru dhanga dhacho Se dhanga dhacho Ta dao miyayin dwa di lo Enak jom, bodoh ni aswaga, meda kerumah aku, amnya tuh nombat. Tanya jom, di meda boleh usaha. Tanya usaha ni, aje di hebiro boh muni panen, susu say say shu biro, tiga zamci omli, meda boleh jazama. Edi ni lebe, bodoh bahasa mahu deh dunia ga, meda boh jazu solusian, deh lo nyelo, terboh jalan dia punya, jom jom jalan cina, coba malu biro dia, tua kupe. Eri dulu ni lah dobe ku dobe udah baca pe, ni lo dulu kan meda pun ni jalan. Tekarung kan ni, liya lo siwe ni je. Tuk mama lo pura ni lo dulu ayam ni dulu yu ni jalan. Meda pun jazau solo je meda pun pura ni ni jalan. Tiga, piala gaji deh, piala luji deh, piala wine deh meru. Undang jaga meda pun deh tu kalau meda pun jah. Yodha dhuri gale yodha, sonho dhinne dhuri gale sonho dhinne, sonho gaudhe dhuri gale sonho gaudhya ne shoulu. Ito, Ponyiro ye, akangui ko bhega yuni ja dung suro. Ponyiro bhaada wain mahodhe bhogu dhiga yubiro dung cha ni ja de. Ponyiro bhaada wain dhiga do, mimiro ha mimiro hula bilo chen biro, vane ye jang dilo, janyan tandang atan lwe ne. Di bawah ye kita gua, dongsha ni jadi le, tadi senjasi ya kau mana? Teka, di, meda puda dalam hoku, puni do di, puda noda di meda aduba bawana, aduba bawana le zanu besai biro sulai lo sih, le, teka gua dia apa je? Teka dunga, jahan dog le dabanek kuyen daba. Tebu kau dorai tu aja. Tebu kau dorai tu aro. Kau yang lega langa pepiro. Tapi yang tua lagi tu,
aduba along on Twitter. Shoo, no go lady, the other need a queen. Shoo, be on the yaga, thought Davam she like them. Aduba, she got all the thought Davam the Gadaga Machifu. Aduba, shoo, yanga, somebody, ya, be the Anisa Doka, she ya, baby. Ever Anisa Doka, another shoe like the thought Davam she. Tashu, the Gadagam she, Tashu, anagam she. Now the oozing are going low, collidoma. Again, now my sister, so be the oozing sea. I say, hey, I'm holding lamp. Drop it, who not did not my payado shout door. Oozing a letter, drop it, dito. I do what Vivian. The go at the Anna Nila Jada, eh? Conaga Loba shoes. I don't do by shoe, I do by shoe, so that was that. These are not just in it. Chapter video, don't tell him to the Chigale. Ponojina, Adubashu, Jaramuva, Adubashu, like Domu, like Java. Edelu, Layana Korabe. Then a Konagoro and a shoe, be only later. Do let go down the Gadaga and Nagam Shedwade, Aduba, a long gum, the mure in it. Yahando, ne, Guyen, Java, Chechen, the Yadu Yadwade. Tajam. Aduba, Bode, Nea Male Puniga Punido Bamari Puni Dreo Ludreo Oga Pedro Aduba Shu Aduba Bone Pedia Paye Diga Italia of Bienlo Sinlo, what I love them, Mamita Italia of Bienlo Sinlo, Modogari Vene Kanga Nanane Sagasami Yamu Wemu de Piolo. โอเคซะตะเกษซะเรียกเปล่าอัตตุบะไม่บ่าวบ่าวมาไล่มากองโหลไล่ลายาพ่นพ่นนี่โหลพ่นน้อจีดิก็แลเบลูโซได้ဥစ္စာเอ้ต้องตันทวบิ่ดจี้จาบ่เลยพ่นนี่ก็บ่ามาเปียวนี่บ่รู้บ่าวติ่ดดิพ่นนี่โหลเยอัตตุบะชุก็แลอัตตุบะภาวนาก็ตะแกชุยินตะแกกูตะหยายะหลอดเดဥစ္စာกูอัตตุบะกูตะแกไม่ชุเว้เนี่ยคนน่ะก็โหลโวจีตันจีชุพี่รอเนจาเดด้วยบ่ามา อโจมะยะเดอะเปญနိုင်ငံญาကဘာသာญาကလူတွေကလာပြီးအတုပါကိုငြိမ့်တိတ်ဆိတ်လို့အဝတ်များတောင်မှာအတုပါအဝတ်ကိုတမျိုးလို့တဲတီနူးဆရာကောင်းဒီအတုပါရှုလို့တွဲလို့ငါတို့လည်းဒီလိုသိရအောင်မဲဆိုတဲ့အတွဲမျိုးဖြစ်ကောင်းဖြစ်လိမ့်မယ်တွဲလို့ဘုဒ္ဓဘာသာဆိုတဲ့သူတွေကဆရာတရားကဒီလောက် ညွန်ပြထားပေမဲ့ဘလောက်များတွေးလိုက်ကြတော့ဘလောက်များတရားများရကြတော့ငိုတဲ့သူကငိုတဲ့တချို့များအော်ဟစ်ပြီးတော့လူလှင့်ပြီးတော့ငိုဘေးကလူတွေကနည်းနည်းပါးပါးနိစရာတွေကချော့ချော့တန်းတဲ့သူကချော့ဘေးကတိပြင်းခါဝေးဝေးလူတွေကအမှတ်တမယ်ပြီးတော့ဘုန်းကြီးတို့ရဲ့ဘာသာရေးဟာပေါ့လေသူများကအထင်သေးတာဘာသာကညံ့လို့မဟုတ်ပါဘူး ဒီဘာသာကိုလက်ကင်လုပ်တဲ့ပုဂ္ဂိုလ်တွေရဲ့ညံ့ညံ့မှုကြောင့်ဘာသာကြီးပါအထင်သေးခံရပါတယ်ဒီအတုပအပြင်မရဏနုဒတိအတုပနဲ့ဆဲပြီးတော့အတုပသွားတယ်ဆိုလို့ရှိရင်ဇာတိဓမ္မောသရဓမ္မောဗျာတိဓမ္မောသဟံတဒါငါလဲသူ့လိုပဲ သေးရအောင်မယ်သူတို့လိုပဲအိုးရနားရအောင်မယ်တဲ့သူတို့ရဲ့ဖြစ်တဲ့အဖြစ်တွေကိုကိုခန္ဓာကိုယ်ပေါ်မှာရောက်အောင်တွင်းယူရပါတယ်အဲ့ဒီတွင်းယူလိုက်တော့ဘာတုံးလို့ဆိုတော့မနေ့တုန်းကပြောခဲ့တဲ့ချစ်ခင်မှုတဏှာရာကတရားရော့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 သွားပြီးတော့သေးကံဤခွဲခဲ့ခွဲတဲ့အခါကျတော့တော်တော်လေးလွယ်လွယ်ကူကူခွဲနိုင်ပါတယ်ဒါကြောင့်မရဏတတိသိမှုကိုလည်းအောင်းမရပါတယ် เออเตราတွေကိုကြည်ပြီးတော့ငါနဲ့ရွယ်သူငါအောင်လူကြည်သူတေကြမြလာပြီတရားတော်အတိုင်းတရားတော်အတိုင်းမာကန်းတော်ဆရာတော်တို့လက်ထက်ကစားပြီးတော့သုံးဆွဲတော်မူလာကြတယ်ငါနဲ့ရွယ်သူငါနဲ့အရွယ်သူတွေလက်သေးကြပြီဒါမရဏဆိုင်ရာကြလို့ရှိရင်ဒါတွေးရတယ်အဲယခုသေးတဲ့သူကငါတဲ့ဘယ်လောက်ကြီးတယ် ยะคุเตระตุกางาเนยวยดูဖြစ်တယ်ยะคุซုံးเนตุกางาอ่องแหเรงาเนยวยดูงาอ่องลูจีตุติจะมะลาบี
ขณะมะเสโอ้สมเญกูแลตีเบหนีแกพี่เนี่ยด้วยพี่แล้วใส่พี่แล้วงั้นจะจี้ล่ะพี่พี่ซะกูเตยได้ตัวงานเนี่ยบลาตากว่าเด้งั้นแล้วไม่ตีနိုင်กูกูจ้ํามาณีเบเมลุนอกนอกได้ยังไม่ပြောနိုင်กูเตยเสียญาติก็ม้าไล่ตาเอเสวาเกษังอาตบังโกสัญญามรณังตุเวนับพระมาตีเมลุไม่รู้ตีနိုင်กู นายโนติงกรันเตนะมหาตินีนะเมสุนาติเมนเนี่ยดิไต่ไข่อยู่โหลแล้วติเมนก็ไม่ไหนไหนแล้วส่องตะโซโทโหลแล้วติเมนก็ย่ามาไม่ถูกช้อพี่တော့ช้อโหลแล้วไม่อยากอูตีတော့กาดิติเมนก็เป็ดแหมมาไม่ตัดไหนတော့ซ้อๆซี้ๆก็ติเมนมาลากินติเมนก็เล่มอู้อ๋อมิมิก็จุษาพี่တော့เตยอูมั้ย งานเนี่ยจวยดูงาออกดูจีดูเตชะมะลาบีเนี่ยเอ๊ะดิโลบ่เลยดิตวยโหลอัตตุบะป่วยอะไรซะโหลสิยังแล้วเป๋ถ้าตวยโหลเย็นโหลผิดไหนโหลสิยังฉีจินไล่พี่รออกုံลงบ่เลยตะชั่วก็เนี่ยยะท้าเนี่ยก้าเนี่ยตะชั่วก็ฉีจินดิโลတော့ไม่ก้าวเต็มไม่เว้โหลสิยังเอ๊ะเบ้ก็เบ้อธิรอยะท้าเนี่ยบ่ โอ้เบ้จ้ะรอฉิจินไล่พี่รอถ้าตวยโหลญิ้งโหลล้ําตัวดากว่าญีญีกะเลตั้วโหลเอ๊ะ2รอบตะด้วยผิดๆ3รอบตะด้วยผิดๆญีญีตั้วโหลเตยอ่ะอุ้มเเม้เตยจิงก็บ่รู้มาบ่ล้นหน่ายกูโหลตวยพี่รอมรณานุตติอายุงกูปิ้วพี่รอหนีโหลสิยินแล้วเเม้ตูเตยป้องหน่ายน่ะเเม้ သောတာပန်သက္ကတာကံဖြစ်နိုင်တာပဲဒီနောက်နာကတဲ့ပြီးတော့အနိစ္စဒုက္ခအနတ္တသာရှုပြီးဒီသောတာပန်သက္ကတာကံအနာကံဖြစ်နိုင်တာပဲဒါကြောင့်ကမ္မထာနေပေါ်လွန်လို့ခွန်ကြီးတို့ကဘုဒ္ဓံတို့တတိနဲ့လဲခုနကတရားရသွားပြီနော်အဲမေတ္တာနဲ့လဲတရားရကြပြီနော်အဲအတုပန်လဲတရားရကြပြီနော်မရဏာနုတတိနဲ့လဲတရားရကြပြီ အမတန်သင်ကြားတဲ့ရှင်အာနန္ဒရဲ့တရားဟာလေဘာမှခက်တာမဟုတ်ဘူးရှင်အာနန္ဒရှင်အာနန္ဒဟာသံပင်မွေးခြင်းခြေတိလက်တိသွားဆိုတဲ့ကုဋ္ဌတာဘာဝနာနဲ့ပဲတရားနှလုံးသွင်းနေတာအဲတရားရမယ်အချိန်မှလဲကုဋ္ဌတာဘာဝနာနဲ့ပဲတရားရဖို့ရန်အပြင်ဘက်ဈဉ္ဉံရှောင်ပြီးတော့နေတာ သံပင်မွေးခြင်းခြေတိလက်တိသွားဒီဟာပဲဒါကိုနှလုံးသွင်းပြီးတော့နေရာကလုံးလာဝရိယလွန်းနေလို့တရားမရတာဆိုပြီးတော့အတွင်းဝင်ပြီးတော့ညောင်ဆောင်ကလေးပေါ်မှာလှဲလိုက်တဲ့ဆိုရင်ပဲတခါတည်းရဟန္တာဖြစ်လာတာပဲဒီတော့ဒီတရားတွေကခက်တာမဟုတ်ဘူးခက်တာမဟုတ်ဘူးတရားရဖို့တရားတွေပြေလို့ဗုဒ္ဓမြတ်စွာလက်ထက်တော်မှာလေဒီရဟန္တာတော်တပါးဟာအဋ္ဌိကအယုကိုနှလုံးသွင်းလေရှိတယ် အဋ္ဌိကကမ္မထံဆိုတာလေအတုပကမ္မထံပေါ့အယိုးအယိုးစုအယိုးစုအယိုးစုနှလုံးသွင်းနေရာကတနေ့တော့ဆုံးကံကြွလာတယ်ဆုံးကံကြွလာတော့ဓကမတယောက်ကသူ့ယောက်ျားနဲ့ညာဖြစ်လို့မိဘအိမ်ပြန်မယ်လို့သူကလာတော့မှာကိုတော်လေးမြင်တာနဲ့ရီလိုက်တယ်ကိုအတန်ထွက်ပြီးတော့ရီလိုက်တော့ကိုတော်လေးကကြိလိုက်ရင်ပဲသွားတယ်ကိုမြင်တယ်အထက်သွားကအထက်ပိုင်းအောက်သွားကအောက်ပိုင်းအကုန်လုံးငကိုကမှအတုအဋ္ဌိကကမ္မထံရှု
ไปพี่တော့တရားနှလုံးသွင်းလိုက်တာယဟန္တာဖြစ်သွားတယ်။နောက်ယောက်ျားကလိုက်လာတယ်။အရှင်ဘုရားဒီနာမညာမိမ္မာတယောက်သွားတာမမြင်ဘူးလားလို့ဆိုတော့မိမ္မာလားယောက်ျားကတော့မသိဘူးတခါရဲ့အယိုးစုကြီးတော့ဒီလမ်းသွားလေရဲ့လို့အဲ့ဒါတော့မရှိတဲ့အယိုးစုနဲ့လဲအတိကကမ္မထာနဲ့လဲတရားပေါက်တာပဲခုဗမာမြားကတရားရှာလိုက်ကြတာလွန်းလွန်းနဲ့လွန်းလွန်းနဲ့ဒီတရားရှာပြီမဲ့လို့သူတို့တရားတွေ့ခြင်းမှာလဲတွေ
ဒီအတုပကမ္မထာနဲ့ကာယကတ္တသတိဘာဝနာနဲ့ဒီသံမေမွေးခြင်းဘာဝနာနဲ့ပဲတရားတို့ရပါတယ်ဒီအယောစုကမ္မထာနဲ့ပဲတရားတို့ရပါတယ်အမတန်ချင်းရှားတဲ့ဒီခေမမိဘရတာအတုပကမ္မထာဟောမှာကြောက်ရတဲ့ဖျားစီဖျားရောက်တော့ဖျားကအတုပကမ္မထာကိုခေါ်တာပဲအတုတံအတုစေဘူးဒိဗ္ဗသာခေမေသမုဒယံ ဩကရံတံပကရံတံဘာလနံအဘိနန္တိတံ
ดูบาลาเรนดิแม่ม้อนี่จ้ะโอกระดันดำยะสีนานายเองาสีใดอะแท้ป้ายเวยยงเวยตุปุอันทุยลีนี่ถ่าดอแบกระดันดำเจียนจีเจียงเอมะพวยมะยาอะพยาพยากูมั่นซวานี่ญะอยู่ชะอยู่ลีนี่ถ่าดอบาลานังบวะบวะตันตาระกะรากะสไลปวงงะไมซารุดิอะเปนันนี่ดันลุนลุนเมนเมนเนตัยอะถ่าดอ သမုဒယံသုံးဆယ်နှစ်ဝါကိုထားပါလို့လုံးဝကိုမိဤကိုကြီးကိုပဒညာဆက်ကိုပြင်ကြီးရှူစံပါလို့လို့ဘုရားမြတ်စွာကဟောတော်မူလိုက်တာအတုပါကမ္မထံခန္ဓာကိုယ်ဆိုင်ပြီးတော့ရှုလိုက်တာတရားရသွားတယ်ဒီခေတ်မှာမိပြတောတာပံဖြစ်သွားတယ်ပြီးတော့တရားတွေကဝေးတာမဟုတ်ဘူးတရားကခက်တာမဟုတ်ဘူးမိမိတို့စိတ်ကတရားအားထုတ်ပါလို့ဆိုတော့သီလစင်ကြံလို့ဖို့ခက်သွားပြီသူတို့က ဒီလမစင်ကြရောရှေ့ကိုတမာရီမရနိုင်ပါဘူးသီလစင်ကြရာကဘယ်လောက်စင်ကြရမတုံးလို့ဆိုတော့ဥပုပ်သီလတဲ့မကဘူးအိန္ဒြိယတံဝရသီလအိန္ဒြေကိုထိမ့်ပြီးတော့မျက်စိနဲ့မြင်လဲပဲလောဘမဖြစ်ဒေါသမဖြစ်ဘယ်လောက်လှတာဖြစ်ဖြစ်မျက်စိနဲ့မြင်လို့လောဘမဖြစ်ဒါကအလေးထားလုပ်ထားရတယ်ဘယ်လောက်အယုတ်ဆိုးတဲ့အာယုံကြီးတွေ့တွေ့ဒေါသမဖြစ်နားနဲ့ကြားလဲလောဘမဖြစ်ဒေါသမဖြစ်ဒါကအလေးထ
ก็ไม่ทันอาทุกข์เช่นเดียวกองกองเลี้ยวบิดอกก็ไม่ทันอาทุกข์เช่นเดียวกองกองเลี้ยวบิดอกก็ไม่ทันอาทุกข์เช่นเดียวกองกองเลี้ยวบิดอกก็ไม่ทันอาทุกข์เช่นเดียวกองกองเลี้ยวบิดอกก็ไม่ทันอาทุกข์เช่นเดียวกองกองเลี้ยวบิดอกก็ไม่ทันอาทุกข์เช่นเดียวกองกองเลี้ยวบิดอกก็ไม่ทันอาทุกข์เช่นเดียวกองกองเลี้ยวบิดอกก็ไม่ทันอาทุกข์เช่นเดียวกองกองเลี้ยวบิดอกก็ไม่ทันอาทุกข์เช่นเดียวกองกองเลี้ยวบิดอกก็ไม่ทันอาทุกข์เช
ไอ้ดีเดก็โดดาอินทรีย์เปียเปียลงหมดที่สักคงตระเตอดินทรีย์ตะคู่กูเปียลงหมดอินทรีย์ก็ทําได้ล่ะเป็ดตัวไปไอ้นี่ก็เป็นโลหะเตยดีนี้เนี่ยเตยอัธุลุไม่อยากบ่ตะกรรมเตยเอมันนั้นไม่จริงနိုင်ငံชาติก็เพียงเอ้จุตุรเนเนกะลีมาไม่เลี้ยงอ่ะรู้สิเห็นเนาะไม่ได้ผู้กรรมทั้งอ่ะอัธุเนี่ยเนเนกะลีတော့เลี้ยงละอย่างอุ๋มาลูกเลี้ยงโลตาลูก เนซาดุขะเนี่ยเบเนมากรรมธรรมไม่ป้องနိုင်ပါဘူးအရှင်ဖေရဝိသာခါတို့တော့လွယ်လွယ်လေးနဲ့กรรมธรรมပေါက်ပါလားတဟာကပါရမီကကဘာတသိမ့်ဖြီးပြီးသားဖြစ်တယ်ဝိသာခါနဲ့ဆိုင်တဲ့အချိန်မှာဘုရားရှင်ကိုတော်မြတ်ကတတ်တော်ထင်ရှားရှိတယ်အဲ့တဟာကတော့လူတယောက်အမွေရတယ်လို့ပေါ့တထေသတယောက်တထေအမွေရဖို့ဘာခက်တော့ ตุ๊กะตะเทศะโกตะเทศะอมวยย่ะดาเบ้เอดิไอ้ตัวตะเทศะตะเทศะอมวยย่ะดาโหลงาตะเทศะဖြစ်ခြင်းလို့ရှိရင်တော့တကြနှစ်ကြမူးဘဲကစပြီးတော့စုရပါလိမ့်မယ်အဲ့ဒါလို့ဆိုရင်အကြကြီးကြပါတယ်ဒါကြောင့်ဝိသာခါတို့တရားရတာတွေဘယ်နဲ့လုံမတုံးတကဝိသာခါသောတာပန်ဖြစ်ရတဲ့အတိအစမအောင်သာသမိတွေမွေးလိုက်တာ20တဲ့သူတို့ကအဲ့ဒီဟာတွေအားကြပြီးတော့မွေးမယ်ကြမ်းနေကြတာဒီတော့ဝိသာခါကဝိသာခါလမ်းနဲ့သ
ยาเลยแม่ลูกတော့ဘုံမခံနိုင်ပါဘူးဟုတ်တယ်အထုံပါရုံတော့တော့ဖြစ်ပါလိမ့်မယ်ကဲကဲဗုဒ္ဓမြတ်စွာရဲ့ဒီဇာနာပစ္စည်းကိုခေါ်ရတာတရားတွေအမျိုးမျိုးပေါ်ပါတယ်လို့ဘုန်းကြီးပြောခဲ့ပြီเนาะအမျိုးမျိုးပေါ်ပေမဲ့လို့လူတွေတရားမရတာကတော့အိန္ဒြိယသံဝရဒီလကိုမထိညာလို့တရားမရတာဖြစ်တယ်ဒါကြောင့်ဗုဒ္ဓမြတ်စွာရဲ့သာဝကပြီးပြီးဗုဒ္ဓမြတ်စွာရဲ့သာသနာကြီးဂုံရှိစေလို
ပါညင်ညင်တက်တက်စူးစူးဆိုက်ဆိုက်ရှုပ်ပြီးတော့အိန္ဒြိယသံဝရလုံလို့ရှိရင်ဖြင့်ယခုလည်းတရားရနိုင်ပါတယ်ကျောင်းနိုင်ပြန်မှာလည်းပဲစာအံပြီးတော့ဩရေဩရေနဲ့စာမေးပွဲဝင်ဖို့ရမကြိုးစားပါနဲ့ညင်ညင်တက်တက်နဲ့တရားနဲ့နေပြီးတော့သူတော်ကောင်းဆက်ဆက်ပြောင်းကြိုးစားကြပါအဲ့ဒါလို့ဆိုလို့ရှိရင်ဘုရားသာသနာကိုအပေးရလဲရောက်တယ်ဘုရားမြတ်စွာဘုရားရလဲရောက်တယ်ဇလုံးမဟုတ်လို့ရှိ
zana biasi ajang jubi do, kudo zana lesi de, agudo zana lesi de, yahana nya, nalung tu yare, abiaga dasan lesi de, suragu, dibi de gala.